要么就如果说你不想爱的拆他来讲被他把爱掉掉了比如爱不想爱的风波把他来把把了被拉了他来把了变拉了我你这么样变拉了没事了 iPhone 你那么不管他的模特有看他的都听得上的够吃不管他了我呢不一定别人的用心的品味，别的他家了，他那土了路，我路单不去道路细的，不呢？啊，土他们表现哪里？别抱怨去，俺们牛的，天天比走路行，地摊这么地方呢，外面路工业别吧路，第二个二路偏的路行，我麻烦了，第一么跑我们北京，六块路跑我们北京路，他都不，他那土多的走路行，我们地地方的地段了，碰得拢的不呢？碰得拢再讲嘛，地方的，俺那里八张的走路行，别抱怨去嘛，谢路呀，耶，六块嘞。我别看丢了阿姐姐，老大听嘛，你明白呀？路啊，都说的，打青年们刚路线，那么六包，青年刚路六年的吧，可以比六六年加。啊，哎，过年现在是的，两年的了，喏，就那过年对呀嘞，啊，都过年今年来多了，今年来的话嘞。好的，好的，那要来哟。好的嘛，哎，龙啊，我喏，那。就是看那里边羡慕嘛，不喏，就是 media 一把 interview 你的钱嘛，大部分暑假家没事，就是羡慕看那里玩玩的，是不会玩。他们在玩啊，你比如碰你看那点，比如就那路大部分玩家一点羡慕玩的，比如哦，毕竟喏，哎，不是爱他嘛，不是爱搞我事业，比如碰玩的等等，他们我碰着嘛，走路所以不是爱的拆他来着，被他把爱掉掉了。比如哎，不是爱我碰我玩的，他来把把了，被拉了我，他来把了，变拉了，我你大部分要变拉了，没事了。是咯，是咯，你 iPhone， 哎，你那嘛不管，他那么多，有看啥的不？我如今呢哈里不喏？我提大吃那面包啊嘞，方方家多少钱？好点，多少钱？就那路起码是也提大的，就是光那路他的，路给山那不得大的，比欧巴西那不得的，路路那不得大的是咯，那牛啦不？方家多少钱？像阿罗，那等于就都你老爸了嘛。等于不咯？等于不咯？等于也贵嘛。来点阿罗嘛 ，location 里，啊哇，来来过咯，就那路话你表嘛 ，iPhone 话你表嘛，就那把车来发来。啊不，你，毕竟还快跑的。不跑嘞啊，就那路话嘞，那个你表嘛 ，iPhone 话你表嘛，就变来的嘞。那就 location 嘛，喏，就是那嘛。咱们毕竟那 iPhone 话，性价比是最差的，嗯，性价。跳台，跳台比较，就是就那路要多少米是路线？哎，路线，看那里是庙外的，那我老边边比较，这山里边要多少？对，这个偷来点了路线，他这边个水呀，我路庙那路线。是哦，就那话话，去前面的雷达是比较慢路线，别的部分偏点了，就那路要慢到家的。啊，什么？人家你买木桥多少？我们来到多比，为单点路来到没？俺们家比来的哦。哎，那从哪来的？我从哪去的？哎，那我从哪来的？我哪去的？是吃的老些，哪里变得久了，人变成嘛嘞？化妆来说，路线好看家嘞，照片里来说嘞，碰表个看，碰路来看片的，对了。化妆来嘞，我打好多老师，谁多了，谁他妈说，谁他妈碰表的，你妈嘞，这样子五年不咯？啊，过来几位，都来几位，谁他妈碰表的说，六年一年不咯？那六年一年嘛，多贵的钱嘛，他讲咯，说，你说谁多了，说谁会不多嘞？那你朋友嘞，自己来录不咯？碰表多，但是路里面嘞钱嘛，碰路多了，可以上去吧？但路里面嘞钱嘛，路进来路底，我上面路了，我喏，啊，后来刚碰买嘞碰表的，都难当难难买嘞，刚碰买走路时嘞，但加新的个牌那一半呀，碰路嘞说啊，但是撇来撇他去的可以上不？那当然有路啊，那么后来我路偏的嘞说难嘛，我难嘛把里偏的嘞说碰路了都三年路了都偏的，那么撇到把偏的嘞说啊，等俺呢所以啊，我喏，现在就嘞啊，我嘞我打。ตดีเป็ดเนี่ยบ่เนาะโหตดีวุ้ยอะไรเนี่ยตั้วล่ะบ่เนี่ยทางการเลยตดีนี่อเมียชิบ่อุทุทะพิโหนิดะดูอลุตั้วนี่แหละมอนมะเลยบ่นะญีมะเลยมอนมะอกูนี่บ่เนาะเพราะฉะนั้นตาซอแล้วตาตีบ่ดีนี่ဆိုလို့ရှိရင်ตาเนี่ยยันยินนี่ลูกเดียวดีนี่ဆိုอลุขันอ่ะพ้องลุขันอ่ะบ่เนาะฐานะถอดอยู่ล่ะ3อย่างบ่เนาะ3ဆိုแล้วคาจ้ะတော့ลูกเดียวก็ลุโนลูกก็พร้อมแล้วตั้วกูอลุขันลูกอ่ะเตี่ยวแท้บ่เนาะฐานะถอดอยู่แล้วซะโหตะชู่จ้ะเหรอแลดีพ้องหมดแห่หาอ่ะก็บลูคอมเลยสว่าลิตั้งไหนเนี่ยลูกชื่ออ่ะมันตั้งไหนเลยคือที่ว่าเลยสไอโฟนป่ะตัวตั้งไหนเนาะไอโฟนไอโฟนไกลนะมันตั้งไหนไอโฟนป่ะไอโฟนป่ะว่ะตะชู่สุเลยตรุตั้งไหนเนี่ยพ้งเลยดิป่ะเนาะตั้งไหนเนี่ยพ้งสุมั้ยดิพ้งกะลงอ่ะเลยตรุโคว่าตมาก็ปะเซนตรุชื่อเนี่ยสารเนี่ยกုတ်ฉิบอยู่เว้ยท่าอ่ะป่ะเนาะเป้ติ๋นเป้ติ๋นเนี่ยยงยิสังแกผิดแม้ผิดแต่คาจ้ะတော့ดาเนี่ยทูราโหลุตั้งหมู่ผิดตารู้ชื่อแหละป่ะเนาะอุทุทะเพียบอกฉันน่ะอะลิเป้ป่องเว้นจิ
အဲ့ဒီမျိုးတွေဖြစ်နေပြီဆိုလို့ရှိရင်ဒီတိုင်းကြည့်မနေပါနဲ့ဝိုင်းပြီးတော့ကုညီပေးပါလို့တယောက်ကအဲ့လိုဖြစ်နေလို့ရှိရင်ဥပမာပေါ့နော်ဒီဖုံးကိုမပေးချင်အလူခံရလို့ဖုံးကိုမပေးချင်လို့ဓာတ်ထုတ်မှုဓာတ်နဲ့ထိုးသွားတယ်ဆိုလို့ရှိရင်ဟိုမသေးသေးပဲနဲ့တေသွားတော့ဖုံးတစ်လုံးနဲ့ပေါ့နော်ဖုံးတစ်လုံးတွက်ကြမသေးသေးမသေးအဲ့ဒါလည်းဘာကြောင့်လဲဆိုလို့ရှိရင်ဖေးဖောက်ဝင်ချက်မှရှိတယ်လို့ပြအရင်ဘယ်လိုဖောက်မလဲအပြစ်ခါပြုံလို့အားကြီးတယ်လို့တာထင်ပါတယ်မြင်ပါတယ်အဲ့လိုအပြစ်ခါမပြုတ်ပါနဲ့လို့အချင်းချင်းကုညီတိုင်းမင်းကြပါလို့ဘသူရဲ့မှမဟုတ်ဘူးပေါ့အားလုံးအားလုံးဒါမှလည်းဒီစီးလို့ညင်ညွတ်မှုရှိမှလည်းဒီဖုံးခိုးတာတော့ဖုံးပြောက်တာရယ်ဆိုတာလည်းလေတောင်တောင်ဥမာဘသူခိုးတော့လမ်းကောင်းမှခိုးတာကိစ္စမရှိဘူးဒါတွိုင်းလိုက်ဈေးတန်းမှာသူလူတွေများတဲ့အချိန်မှာဒါအမှတ်တမှတ်ဖြစ်သွားလူသွားလမ်းမကြီးပေါ်မှာဓာတ်နဲ့ထောက်ခိုးတာတော့တိုက်တာတော့ခမားတိုက်တာခိုးတာမဟုတ်တော့ဒါကကြာလူရမှုဖြစ်သွားပြီလေအဲ့လိုမျိုးခါကြဘေးပတ်ဝန်းကျင်ကကိုယ်နဲ့မဆိုင်လို့ရှိရင်မဆိုင်တယ်လို့မနေပဲနဲ့ကုညီပေးကြပါလို့။ဘာလို့ဆိုတော့အသက်တစ်ချောင်းဆိုလည်းရဖို့မလွယ်ပါဘူး။ထို့ကြတော့လည်းမပေးတင်တဲ့ခါကျတော့ခုခံတဲ့ခါကျတော့လည်းတာဝန်မှုတွေဖြစ်တယ်။အဲထို့ကြတော့လည်းပေါ့နော်။ကြောက်ပြီးတော့ပေးလိုက်တာမျိုးတွေရှိတယ်။သူတို့တော့ဆန်ညီမလေးတရားအဲ့လိုပဲလမ်းမှာဖုံးလို့အဲ့လိုပေါ့ဒါထောက်ပြီးတော့ပေးလိုက်ရတယ်ပေါ့နော်။ဘာမှမတတ်နိုင်ဘူးခလေးဆိုတဲ့ခါကျတော့အခုဒီနေ့လည်းထပ်တွေ့ရတယ်ပေါ့နော်။ဒါတွေ့တဲ့ခါကျတော့ဘာဖြစ်လဲဆိုလို့ရှိရင်လမ်းမှာဘသူမှကုညီမဲ့လို့ရှိတယ်။မမြင်တာမှမြင်တယ်ကိုနဲ့မဆိုင်တယ်လို့နေကြတယ်အဲ့လိုမျိုးမနေပါနဲ့လို့အဲ့နေရာမှာသာကိုသာဖြစ်လိုက်တယ်ကိုအဲ့လိုဒုံခောက်ရောက်နေလို့ရှိရင်ကိုလက်တမိပါသူများကိုအကူအညီတောင်းမိမှာစိတ်ကမသိစိတ်ကနေဟာဘာသူကူညီမလဲဆိုစိတ်ကဝင်ပါပဲလေအဲ့လိုမျိုးကကိုချင်းစားတဲ့စိတ်လေးနဲ့ကူညီအဲ့လိုမျိုးလေးနဲ့ကူညီပေးကြပါလို့မြင်လို့ရှိရင်လေအပြစ်ခါမဲ့ကိုနဲ့မဆိုင်လို့ရှိရင်မဆိုင်တယ်လို့မနေပဲနဲ့အပြစ်ခါမဖြစ်ပါနဲ့လို့အဲ့ဒါမှလည်းဒီလူရမှုဆိုတာကြီးကဥမာသုံးပုံပေါ့ပေါ့နော်ဟိုသုံးပုံဖြစ်မဲ့စားနှစ်ပုံလောက်ပဲဖြစ်တော့မှာတစ်ဖြည်းဖြည်းလျော့ပါသွားမယ်လို့တာမြင်တယ်ပေါ့နော်ဟိုတယောက်တော့ရိုင်းပြီးကုညီကြမယ်ဆိုလို့ရှိရင်ဟာဆိုဟိုလူတယောက်ကအဲ့လိုမျိုးဖြစ်နေပြီဆိုလို့ရှိရင်တယောက်ဘင်းနာမှာလူတွေအုံငါပြုလို့ဆိုလို့ရှိရင်ဒီလူတွေလည်းဒီလူဟိုဘယ်လိုခေါ်မလဲဒါနဲ့လည်းဖွေးရမှာမဟုတ်တော့လူကညားလာလို့ရှိရင်သူတို့လည်းပြေးကြမှာပဲလေမဟုတ်မလို့နော်ဆက်စားကျွန်တော်ကတော့ဖုန်းမရှိရင်မနေနိုင်ဘာအဲ့ရနိုးလဲဖုန်းမဲအဲ့ရထလဲဖုန်းမဲလိုက်စမ်းနေပေါ့နော်ဆိုတော့အဲ့ဒီမှာဖုန်းမကန်ရဘူးအမြင်နဲ့ကန်နေကြဖုန်းမကန်ရတော့ညီမတဲမှာဟာတတားကြီးဟိုနော်ဒီတကယ်ဟိုချစ်ကိုရဲ့ချစ်သူပျောက်သွားတယ်လို့ပဲအဲအဲခွဲတယ်လို့ပဲပေါ့နော်အဲ့လိုပဲဆိုတော့မနဲ့မိုးလင်းလဲဖုန်းအဲ့လိုဖြစ်နေတဲ့လူတယောက်ကမကန်ရတဲ့အခါကျတော့စိတ်ထမပေါ့နော်တကယ်တစ်စက္ကန့်လေးတော့မှမနေနိုင်ဘူးဖုန်းပျောက်သွားတယ်အော်ချက်ချင်းအဟို Android ပေါ့နော်တကယ်ချင်းစရာဟာမင်းဖုန်းအကောင့်လေးခဏလေးပေးပါလားဖုန်းမဝင်နိုင်ခင်ဒီပေါ့နော်အဲဒါခဏလေးဖုန်း၅၃ရတယ်ဖုန်းထဲမှာလက်ထဲမှာရှိနေမှအဆင်ပြေမှာဆိုတော့ဒီအစားတို့ကုသမှုပေါ့နော်အဲအဲမှာ Android ဖုန်းလေးတစ်ခုခဏငါ့ပြတ်လောက်လို့ရှင်ဖုန်းကလည်းလက်ထဲမှာဟုတ်တယ်လက်ထဲမှာရှိနေမှာဆိုတော့အခုဆိုလို့ရှိရင်ဒါလူမန်းနေနေအဲဘလူးခီလာဒီခုကဖုန်းကလက်ထဲမှာမရှိမဖြစ်ပေါ့နော်ဟာဒီဖုန်းလေးရှိမှကိုတက်ကတော့အဆင်ပြေတာကျွန်တော်တို့အစည်းအဝေးလေးလို့လည်းပြောလို့ရတယ်ပေါ့နော်ကျွန်တော် business တစ်ခုပဲနော်ဖုန်းဒီနေရာတိုင်းမှာဖုန်းကလိုအပ်တယ်ဆိုတော့ကိုယ့်ရဲ့စီးပွားရေးစာဝတ်နေကိုလည်းဖြည့်ရှင်းပေးတာအကုန်လုံးပဲပေါင်းစုံရနေတော့ပေါ့နော်ဟုတ်ဒါတော့မဖြစ်သေးဘူးဒါပေမဲ့မရဘူးတတိနဲ့ပဲအခုဆိုလို့ရှိပေါ့နော်ဟိုဘာဖြစ်လို့သူတို့ရင်မကူညီကြလဲပတ်ဝန်းကျင်ပေါ့နော်ဒီလူတို့ပေါ့လေပြေးတက်တယ်ရောအားလုံးပေါ့ဒီအခုပြစ်မိတဲ့ညီကောင်မတို့အားလုံးကိုလည်းပြောချင်ပါတယ်ဟိုဘယ်လိုပေါ့လဲဆိုတော့လေသွားလာလာတော့တတိနဲ့သွားကြပါအောင်လို့ကိုပစ္စည်းလေးကိုခင်းစားဖုံးဆိုလို့ရှိရင်ခုကဖြစ်စားနေတာပေါ့လို့ရှိရင်ဖောက်ပေါက်တန်နေတာဖုံးလေးကိုလက်ကလေးကကိုင်းနေချက်လေးနဲ့ဥမာဖုံးပြောက်သွားတာမလုပ်ပါနဲ့ဘာဆိုလဲတောင်းတော့စက်ကနဲ့ဆွဲလို့သွားတာကိစ္စမရှိခုနောက်လို့ပြောတော့ဒါနဲ့ထောက်တာလို့ကိုအသက်ကိုရန်ချာတော့ကိုကိုချတော့လောက်ကာဆိုတာလေကိုလည်းပစ္စည်းလက်ပေးလက်ရသေးတယ်အသက်မြေရဆိုရဆိုတော့ကိုမျိုးဆိုင်ကြပါအားလေးပြောချင်ပါတယ်ပြီးတော့တခုပြောချင်ပါတယ်ပေါ့နော်ဒီအတက်ကိုညံဆောင်ပါပေါ့နော်ကဲလို့မဖြစ်မနေရောက်လာတဲ့အချိန်မျိုးမှဆိုရင်မနှမျောပါနဲ့ဒီလူအတက်လောက်အရေးကြီးတာတော့မရှိပါဘူးဒီပစ္စည်းကိုပေးလိုက်ပါပြီးတော့နောက်ပိုင်းကျွန်တော်ပြန်ရှာလို့ရတယ်ပေါ့နော်ဒါဒီအတက်ကိုညံဆောင်စေချင်ပါတယ်ဟုတ်ကဲ့ဒီဆိုင်ပါလို့ပြောချင်ပါတယ်အားလုံးဆိုင်ကြပါလို့ဆိုင်ငယ်စီးတဲ့လူတွေပုံပါပါတယ်ဒါပြောချင်တာလည်းဆိုင်ငယ်မောင်းလို့ရှင်လည်းဥပ္ပခါဒတိုင်းပေါ့နော်အခုသွားမဲ့လက်တစ်ခုတည်းကြည့်မမောင်းနဲ့ပေါ့နော်သွားလို့ရှင်လည်းဘေးဘွက်ရလေးကြည့်ပါဒီမောင်းကိုကြည့်ပေးပါလို့ဘာလို့အခုကဒီရီယာလေးတက်သွားကြပါလို့ပါလေဖုန်းကပျောက်သွားတော့တကယ်ဖုန်းတစ်လုံးကတော့ဘလောင်းမှတော့မရှိပါဘူး၄၅ခုနကသူဆက်အိုင်ဖုန်းကဖုန်းသူ့ရဲ့တန်ဖိုးမှာပွာသွားတာပေါ့နော်ဒါပေမဲ့လို့ဒီထဲမှာပါလေအချက်လက်တွေထိုးဆိုလို့ရှိရင်လုံနဲ့ပတ်သက်တာတွေပေါ့နော် data တွေပုံပေါ်သွားတဲ့ခါကျတော့သူတို့တွေလည်းဆုံးဖုံးနေလာပါတယ်အဲ့တော့ကိုယ့်ရဲ့ဒီဟာတွေမဆုံးဆုံးတော့ခုဒီဖုန်းလေးကိုပေါ့နော်ကောက်လို့ရှိရင်လည်းပြောမယ်ဆိုလို့ရှိရင်တူတူသက်သက်လေးနဲ့ကိုယ့်ဘာကိုယ်တိုင်လေးပဲသွားကြပါဟိုလိုမျိုးကြီးလမ်းကြီးမှာလေအဲ့လိုမျိုးကြီးပြုတ်ပြုတ်ပြုတ်မသွားပါနဲ့လို့တော့ဟိုအနေကခုဘေးကအနေရလေးကိုလည်းသူကြည့်ပြီးသွားကြလာကြပါလို့တတိယဝိရိယလေးရှိနေပါလို့ထားကြပါအဲ့လိုတို့တင်ပါတယ်ပြီးလို့ရှိရင်လည်းခုနလိုမျိုးဖြစ်နေလို့ရှိရင်လည်းမိုင်းကူညီပေးကြပါလို့လည်းကိုနဲ့မဆိုင်မဆိုင်လို့မျိုးကြည့်မနေပါနဲ့လို့
ပါဆိုအဲ့လိုမျိုးမိုင်းကြီးမှာပါဒီဟာကြီးကဘယ်လိုဖြစ်လဲရမှုကြီးကပပျောက်သွားမှာပေါ့တဖြည်းဖြည်းတော့တော့ဘုံနှစ်ပုံလောက်ပဲဖြစ်မှာတဖြည်းဖြည်းကျော်ပါဒီလိုမျိုးတွေကြည့်ပါများလာလို့ရှိရင်လူရတုံးပေါင်းပါသုံးပုံကနေတစ်ပုံပဲဖြစ်သွားမယ်တဖြည်းဖြည်းပေါ့နော်ဟာသူတို့တွေဒါအချိန်နေမကောင်းလို့ရှိရင်တော့မလူပါဘူးအချိန်နေကောင်းလို့လူနေတာပါအခွင့်အရေးပေးလို့လူနေကြအဲ့အဲ့ကူညီရှင်တဲ့စိတ်တွေပျောက်နေတယ်လို့ပဲနော်ကျွန်တော်ခုမြင်တွေ့နေရတယ်အာသူတို့ဆိုကြည့်နေလိုက်တော့တာကြည့်နေရတယ်ဟိုကလည်းအော်လူရရက်တဲ့အကြိုက်နဲ့ခံပြီးတော့ထွက်ပြေးရတယ်ဒီဟာမှချိန်နေတယ်အဖြစ်ပြောရတော့မဟုတ်ပါဘူးကုညီပေးကြပါကုညီစေချင်တာပေါ့နော်ကိုကျန်းစာဆိုင်လေးနဲ့ပေါ့နော်အဲ့လိုမျိုးပြောချင်တာပါမဖြစ်သင့်တာမဖြစ်အောင်လို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲပြီးတော့ဒီပြင်လဲရမိုးပြပြလေးကိုလည်းဒီပြထွက်မဲ့ဟာလို့လည်းအားပေးကြပါဦးပြောချင်ပါတယ်ငါကျေးဇူးတင်ပါတယ်စိတ်ချတိုင်းကိုကျမ်းမိုင်းနဲ့လေးစမ်းနိုင်လေးပြွာကြပါသေး